စကိုင်းတိုင်းဒဇယ်မြို့နယ်မှာနှစ်ပတ်အတွင်းရွာလေးရာကအင်ဂျီ80နီးပါးမိရှုဖျက်ဆီးခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကမနေ့ဖေဖော်ဝါရီ14ရက်နေ့မှာနှစ်ချိန်တိုင်းတိုင်းမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်အများပြားသေဆုံးနိုင်တယ်လို့ဗီဒီယိုနဲ့တကွဒီကနေ့ထုတ်ပြန်ပါတယ်ဖေဖော်ဝါရီလသမ်းပိုင်းကစတင်ပြီးအင်အား150နီးပါးရှိတဲ့စစ်ကောင်စီစစ်ကြောင်းဟာဒဇယ်မြို့နယ်အတွင်းကကြီးရွာတွေကိုဝင်ရောက်ဖျက်ဆီးနေကြတာဖြစ်ပြီးဗလီကြီးရွာကအင်ဂျင်20နီးပါး၊ပေချောင်ရွာကအင်ဂျင်၄လုံး၊ခရူရောရွာက15လုံးနဲ့ကပောက်ကြရွာကအင်ဂျင်39လုံးကိုမိရှုခဲ့တာဖြစ်ပါတယ်။ကပောက်ကြရွာကိုမိရှုပြီး9မိုင်ကွာမှာရှိတဲ့ရွာရှိမြောက်ရွာကိုမနေ့မနက်ပိုင်းကထွက်ခွာလာချိန်မှာပြည်သူ့ကာကွယ်ရေးအဖွဲ့တွေကမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဒီတော့ခေါ်မူးလို့ခေါ်တဲ့တူမြောင်တရားပေါ်မှာနှစ်ချိန်တိုင်းမိုင်းဆွဲတက်ခတ်ခဲ့တာဖြစ်ကြောင်း PDF တောင်ရှိသူတယောက်ကပြောပါတယ်။ကျွန်တော်ခိုင်းနေမူးကိုမိုင်းတိုင်းဘောက်ကနေဖြတ်ကူးလို့ရရ။ဟာရေရပြည့်လွတ်ထားတဲ့တပ်ဖွဲ့ကနေလွတ်ထားတဲ့ခါကျပြီးတော့တကားကိုကူမရမှာဆိုတော့မတတားဘက်ကနေကူးကူးပြေးနေတဲ့အချိန်မှာပေါ့နော်ကျွန်တော်ဒီသုံးအောင်ထိမှာပထမဆုံးမိုင်းနှလုံးဆွဲရတဲ့တော့9ယောက်လောက်ကြားတယ်သူတို့ကြားတော့ဒီမှာတက်နေကြီးထူတဲ့ခါကျတော့ဒီရောင်ရောင်ရရှိရောဘောနော်အဲ့ဒီရောင်ရဲပေါ်မှာနှလုံးလုံးလုံးအောင်ကြာကြာပြီးတော့သူ့ချစ်ဆက်တဲ့ချီမာကြီးအားထိမှာပဲတော့ကနှလုံးခွဲခံရပြီးတော့သူတို့ဟို20လောက်ဘောနော်20လောက်အတုံးယုံလဲပြီးအချို့လောင်းနေတယ်မှာရေထဲမှာပြောပါတယ်ဒီမှာလို့တော်တော်ထိလာတဲ့ခါကျတော့ဟိုဒီတရားမှနေမကူရတဲ့တရားနဲ့ပြည်စီတော့တရားနဲ့မကူရတော့ဘူးတခြားဘက်ကနေပြန်ပြပြမလို့ဒီပေါင်းနေပြီ။ဘယ်ညာရှိရောကူပြီးတော့ဟိုဒီပါရှူအောင်ကပောင်းကြရွာကိုစတင်ဝင်ရောက်တက်ဆွဲခဲ့တဲ့ဖေဖော်ဝါရီ7ရက်နေ့ကလေးက၄ရက်ဇက်တိုင်မိုင်းဆွဲတက်ခိုက်ခဲ့တာဖြစ်ပြီးမနေ့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေပြန်လည်ထွက်ခွာသွားချိန်မှာစစ်သားအလောင်း၈လောင်းမိရှုထားခဲ့တာကိုရွာထဲမှာတွေ့ရကြောင်းသူကဆက်ပြောပါတယ်။စစ်တပ်က3ချိန်ဝင်ရောက်စီးနှစ်ခံခဲ့ရတဲ့ကပောင်းကြရွာမှာတော့ရွာသူရွာသားတွေဟာလုံးဝမနေတော့ပဲထွက်ပြေးတိမ်းရှောင်နေခဲ့တာလားနဲ့ချီကြားနေပြီဖြစ်ပါတယ်။လူမရှိဘူးလုံးဝမရှိဘူးကျွန်တော်တို့ကလုံးမနေတာကြားပြီးအားလုံးဝမနေရဘူး။အဲ့ဒါမနေရတာนี่อะไรเนี่ยพี่อยู่อ่ะเนี่ยอยู่อ่ะเนี่ยคิดขึ้นเนี่ยแหละจริงๆตัวตะลอกอยู่อ่ะแล้วมันดีแล้วก็ไม่ดีคงนี้เจ้าเนี่ยสั่นนี่คงนี้เนี่ยสั่นไม่ชี้ตรงส่วนมันดีแล้วส่วนอย่าอยู่อ่ะเนี่ยมันดีจ้ะမနေ့မနက်ပိုင်းကကောင်းကြရွာကနေထွက်ခွာသွားချိန်မှာနှစ်ချိန်တိုင်းတိုက်ခိုက်ခံခဲ့ရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာရွာရှိမြောက်ရွာမှာတက်ဆွဲထားပြီးခြေရွာကိုမိရှုနေကြောင်းဒဇယ်မျိုးနယ် PDF ကောင်းဆောင်ကပြောပါရယ်ရွာသူရွာသားတွေဟာထွက်ပြေးနေစေဖြစ်လို့အင်ဂျင်ဘလော့တိမီးလောင်သွားလဲဆိုတော့ကိုတော့မသိရသေးဘူးလို့ပြောပါရယ် PDF တွေအကောင်းတယ်လို့ယူဆရတဲ့ရွာတွေကိုစစ်တပ်ကပြစ်မှတ်ထားမိရှုနေတယ်လို့ယူဆရပြီးရွာတွေနေအိမ်တွေဆုံးရှုံးခဲ့ရပေမဲ့တော်လှန်ရေးကိုစိတ်ပျက်ခြင်းမရှိကြောင်းကောင်းကြရွာသားတယောက်ကပြောပါရယ်ဘောဆိုရမဝင်တမှုဝင်ပြီးအိမ်ကြီးမိချိုသွားတယ်။အဲမိချိုတဲ့မြေကျွန်တော်တို့ရွာသူကတော့ရှိရှိပြည်ရာကုန်တယ်ပြီ။အဲတယ်ပြီးတော့ကျွန်တော်တို့ကတော့ရွာဆောင်လာတယ်ကွာ။ကျွန်တော်တို့ရွာဆောင်လာတယ်တော့လား။ကတူလာတော့ခွင့်မလို့ဘူးအိမ်ပဲချိုချိုကျွန်တော်တို့ရွာဒီကကတော့သိကြမနေ။ဘလို့တော့ခွင့်မလို့ဒီဘလို့ပြောမလဲဒီအောင်မြင်ရတာဒါဒီဆက်ပြီးတော့လုပ်နေကြတာသူဒီလက်နက်ကန်ခုခံမှုအားကောင်းတဲ့သခိုင်းတိုင်းမကွေးတိုင်းမြောက်ပိုင်းကခြေရွာတွေကိုပြီးခဲ့တဲ့တကောင်ပိုင်းကဆပီးစစ်တပ်ကရွာလုံးကျွတ်မိရှုဖျက်ဆီးတာတွေပြုလုပ်လာပါတယ်။ဒဇယ်မြို့နယ် PDF ရဲ့စစ်နေရအာနာသိမ့်ပြီးတနေ့အတွင်းဒဇယ်မြို့နယ်အတွင်းမှာစစ်တပ်ကနေအိမ်130ကျော်မိရှုခဲ့ပြီးနေအိမ်120ကျော်ရိုက်ရှိုးဖျက်ဆီးခဲ့ကြောင်းသိရပါပါတယ်ခင်ဗျာ။